မိတ်ဆွေများလုံးမင်္ဂလာပါခင်ဗျာကျွန်တော်လာစဉ်ဟောပြောပေးနေတဲ့တလတာယူတော်မင်္ဂလာဟောစံတွေကိုဟောကြားပေးတော့မှာဖြစ်ပါတယ်အခုဂျာရာပြည်နေမွေးဖွားသူများဂျာရာပြည်သားသမီးများအတွက်ဩဂုတ်လတလတာအတွက်တလတာယူတော်မင်္ဂလာဟောစံကိုဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီတလတာအတွင်းမှာဂျာရာပြည်နေမွေးဖွားသူတွေဟာကျွန်တော်နှိမ့်ကြနေတယ်ကျွန်တော်မြင့်တက်သွားမယ်တလတာဖြစ်တယ်ပြောမယ်ဆိုကျွန်တော်ဆင်းရဲနေတယ်ကျွန်တော်ချမ်းသာသွားတဲ့တလတာဖြစ်တယ်အဲ့တော့ဒီတလတာအတွင်းဒီဂျာရာပြည်နေမွေးဖွားသူတွေအနေနဲ့ကျွန်တော်တို့ပြောင်းလဲပြောင်းကောင်းလဲကောင်းဆိုတဲ့နေ့ရက်တွေကိုရောက်နေတဲ့တလတာဖြစ်တယ်အဲ့တော့ကျွန်တော်လုပ်ငန်းစီးပွားတွေလုပ်မလားလုပ်လို့ရတယ်လုပ်နေတဲ့လုပ်ငန်းစီးပွားကျွန်တော်တိုးချဲ့မလားကျွန်တော်တိုးချဲ့လို့ရတယ်အဲ့တော့ဘယ်ကိုပြောင်းရွှေ့ပြီးနေထိုင်လုပ်ကံလဲကျွန်တော်နေထိုင်လုပ်ကံလို့ရတယ်အဲ့တော့ကိုယ့်အတွက်ကျွန်တော်တို့ပို့ပြီးတော့ယာလူတိုးတယ်လို့မျိုးပို့ပြီးတော့တောင်ကြီးယူရတယ်လို့မျိုးပို့ပြီးတော့ဥဆောင်ပြီးပြုရတဲ့တလတာလဲကျွန်တော်တို့ဖြစ်နေတယ်အဲ့တော့ဒီတလတာအတွင်းမှာဂျာနာပြည်နေမွေးဖွားသူတွေဟာကျွန်တော်အရေးကြီးတဲ့ကိစ္စတွေစတင်ပြုမှုပြောဆိုလောက်ကံဆုံးဖြတ်မယ်ဆိုရင်ကျွန်တော်တို့အောင်မြင်တဲ့တလတာဖြစ်ပါတယ်အဲ့တော့ဒီတလတာတင်းဒီဂျာနာတွင်းနေမွေးဖွားသူတွေအနေနဲ့ကန်တရားကျွန်တော်တို့ကိုယ့်ဘက်ရှိတဲ့တလတာဖြစ်တယ်အဲ့တော့ဉာဏ်ဝိရိယစပြီးပဲကျွန်တော်လှုပ်ဆောင်ဖို့လိုတယ်အဲ့တော့ဒီတလတာတွင်းမှာဂျာနာတွင်းနေမွေးဖွားသူတွေဟာကျွန်တော်ဘာတွေနဲ့ပတ်သက်ရင်အကျိုးရှိတယ်ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့ဘဝထင်တဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ဓာတုပိဋကပစ္စည်းတွေဓာတ်တုပစ္စည်းတွေဓာတ်ဆီတို့ဒီဇယ်တို့ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေကြောက်လို့ကျွန်တော်ကားတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကွန်းတို့ခြံတို့ကိုင်းတို့မြုပ်တို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ကျွန်တော်တို့ပို့ပြီးတော့အကျိုးရှိအောင်မြင်စေတဲ့တလတာဖြစ်ပြီးဘယ်ကိစ္စတွေနဲ့ပတ်သက်လို့ကျွန်တော်တို့တတိထားပြီးလောက်ကန်ဆောင်ရတဲ့လဲဆိုတော့အကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေကျွန်တော်အိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဥပဒေတို့အုပ်ချုပ်ရေးတို့အေးတို့အချိုရေးတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမှုပညာတို့အလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေရွှေတို့ရေတို့လဲတို့လမ်းတို့ဝက်တို့ဝါးတို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့တတိထားပြီးလောက်ကန်ဆောင်ရတဲ့တလတာဖြစ်ပါတယ်အဲ့တော့ဒီတလတာတွင်းရဲ့ဂျာနာပြည်နေမွေးဖွားသူတွေအနေနဲ့ကျွန်တော်ကံကောင်းနေတဲ့နေ့ရက်ကတော့ကျွန်တော်စနေတနင်္လာဖြစ်ပြီးတတိထားမယ့်နေ့ကြတော့ကျွန်တော်တို့တနင်္ဂနွေဗုဒ္ဓဟူးနေ့ဖြစ်တယ်အဲ့တော့ရေးကြီးတဲ့ကိစ္စတွေဆိုကျွန်တော်တနင်္ဂနွေဗုဒ္ဓဟူးနေ့တွေကိုမလုပ်သင့်ဘူးမရွေးချယ်သင့်ဘူးအဲ့တော့ဒီတလတာတွင်းမှာဩဂုတ်လတလတာတွင်းမှာဂျာနာပြည်နေမွေးဖွားသူတွေအနေနဲ့အရေးကြီးတဲ့နေ့ရှောင်းအောင်မဲ့အရာအနီရောင်ဖြစ်ပြီးတော့အရေးကြီးတဲ့နေ့ကျွန်တော်တို့ရှောင်းအောင်မဲ့အစားအစာအာလူဟင်းတို့အာလူကျော်တို့အုံးရည်တို့ဝက်သားတို့အရက်တို့ဖြစ်တယ်အဲ့တော့ကျွန်တော်အခုပြောတဲ့အစားအစာတွေကျွန်တော်အခုပြောတဲ့အရာတွေကဒီဩဂုတ်လတလတာတွင်းမှာဂျာနာပြည်နေမွေးဖွားသူတွေကကိုရေးကြီးတဲ့ထန်းထန်းတွေပဲရှောင်မယ်ကျွန်တော်ကျန်တဲ့နေ့တွေရှောင်စရာမလိုဘူးကျွန်တော်ကြိုက်တာစားကြိုက်တာဝယ်လို့ရတယ်အဲ့တော့ဒီဩဂုတ်လတလတာအတွင်းမှာတတိထားမဲ့အကျမ်းမာကြီးကြတော့ကျွန်တော်ဘာတတိထားလဲဆိုကျွန်တော်ရင်ဝမ်းနဲ့ပတ်သက်တာလက်နဲ့ပတ်သက်တာတတိထားရတယ်လက်ဒီကျွန်တော်အကြောက်ကတ်ခြင်းလို့ဖြစ်တာမျိုးတွေပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ရင်တော့တတိထားဖို့လိုတယ်အဲ့တော့ဒီတလတာအတွင်းဒီဂျာနာပြည်နေမွေးဖွားသူတွေနဲ့ကျွန်တော်အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ဝမ်းသာပျော်ရွှင်ရမယ့်တလတာဖြစ်ပြီးတော့အိမ်တော်တွေနေဖို့တော့ကျွန်တော်ညှိမရနိုင်မရတာတွေဖြစ်တဲ့တယ်အဲ့တော့ဒီတလတာတွင်ဂျာနာပြည်နေမွေးဖွားသူတွေကရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့အဲ့တော့တခုပစ္စည်းတွေကျွန်တော်တို့ရောင်းနေတယ်ဆိုရင်ကျွန်တော်တိုက်ပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ်မြေပဲဖြစ်ဖြစ်ခြံပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်တခုပစ္စည်းတွေကျွန်တော်ရောင်းထွက်ခြင်းတယ်ဆိုအုံးလက်လေးတစ်တောင်တော့ဖြတ်မယ်ဖြတ်ပြီးတော့အဲ့အုံးလက်နဲ့ကျွန်တော်တူရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်ဝယ်မဲ့လူအမြန်ကအမြန်ရောင်းထွက်ဆိုပြီးတို့ထီရိုက်ခောက်ပေးမယ်ဆိုရင်အမြန်ရောင်းထွက်စေတဲ့တလတာဖြစ်ပါတယ်အဲ့တော့ဒီတလတာတွင်ရဲ့ဂျာနာပြည်နေမွေးဖွားသူတွေအနေနဲ့ကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဟာ3.9ကျွန်တော်တို့6ဆိုတဲ့ကဏ္ဍနံပါတ်တွေဟာဒီတလတာတွင်မှာအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီတလတာတွင်မှာပဲကျွန်တော်ဂျာနာပြည်နေမွေးဖွားသူတွေဟာအရေးကြီးတဲ့ကိစ္စတွေအောင်မြင်ခြင်းလို့ပဲဖြစ်ဖြစ်လူကျင်တန်းခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်အိမ်ဖျားမှာပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကျွန်တော်နွားတို့တစ်ခွက်နဲ့ကျွန်တော်တိတ်မုတ်တစ်ချက်လေးလေးလေးနဲ့ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာဂျာနာပြည်နေမွေးဖွားသူများအားလုံးအန္တရာယ်ကင်းပေးရှင်ပြီးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ